မင်္ဂလာပါအပျော်တမ်း one man keyboard တီးနေသင်ခန်းစာအပိုင်း21ဒီတစ်ခါကျွန်တော်ကိုမွန်းအောင်ရဲ့မိုးလုံးမိုင်းဆိုတဲ့သချင်းလေးကိုရွေးချယ်ထားပါတယ်အဲ့သချင်းလေးရဲ့ intro မှာသူက flute လေးနဲ့အုံးပြီးသွားတယ်1နဲ့2မှာစီမီကွေပါတီးမယ်3နဲ့4မှာ crotchet တစ်လုံးစီတီးမယ်intro မှာအဲ့လိုလေးသွားတယ်အဲ flute နှစ်ပါးသွားပြီးတော့မှ flute နဲ့ပဲall တီးမယ် style နဲ့ကျွန်တော်နှေးလေးတီးပြမယ်ဒီဒိုဆုံးမှုအပြင်ခုန flute လေးကိုသူကတစ်ခေါက်ပြန်ဝင်တယ်အဲ့ဝင်ပြီးတော့ verse ကိုသွားမယ် style လေးနဲ့အနည်းတစ်ခေါက်တီးပြမယ်အဲ့မှာသူက flute လေးပြောင်းဝင်တယ်နော် original tempo ကကျွန်တော်အခုက80နဲ့တီးပြတာသူ original tempo က124 original tempo နဲ့တစ်ချက်တီးပြမယ်ဒါသူ music ပေါ့နော်သူ intro လဲဒါပဲသူက solo လဲဒါပဲ verse ကိုကျွန်တော်တစ်ချက်တီးပြမယ် verse မှာတော့ကျွန်တော်အမေးများနေလို့ညာဘက်လက်တီးရမယ် string ပုံစံလေးကိုကျွန်တော်ထည့်ရေးပေးထားတယ်အဲ့ string လေးနဲ့ကျွန်တော်တစ်ချက်တီးပြမယ် verse တီးရဲ့အချိန်မှာ string effect လေးနဲ့ light ထောက်တာလေးကိုညာဘက်က light ထောက်တာလေးကိုကျွန်တော်တစ်ချက်တီးပြမယ်1 2 3 4 Molo Miloညာဘက်ကအဲ့လိုလေးပဲလိုက်တီးရင်လုံလောက်ပါတယ်เนาะ string လေးနဲ့ဒီ note လေးမှာပထမဆုံး flute only နှစ်ပါးတီးမယ်ပြီးသွားရင် music တီးမယ်ပြီးသွားရင် verse ကိုနှစ်ခါကြော့မယ် verse နှစ်ခါကြော့ပြီးသွားရင် music ပြန်တီးမယ်တီးပြီးရင် verse ကိုနှစ်ခါပြန်တီးပြီးတော့နောက်ဆုံးမှာအဲ့ဆိုလာဆိုမီဆိုတဲ့ flute အတိုလေးနှစ်ပါးနဲ့ fade out တိမ်သွားမယ်ဒီဟာလေးကိုတီးကြည့်ပါအစင်မပြေတာများရှိရင်ကျွန်တော် comment မှာရေးခဲ့ပေးပါလိုအပ်ရင်ကျွန်တော်ဗီဒီယိုလုပ်ပြီးတင်ပေးပါမယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ရသေးရင် subscribe လုပ်ပေးပါဦးကြည့်ရှုပေးတဲ့မိတ်ဆွေအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်